အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ပေးထားတဲ့ game series အားလုံးရဲ့ပေါင်းလက်ကိုရှားမယ့်ပုံစံကိုတွေ့ပြတော့မှာဖြစ်ပါတယ်ဒီ game ဒီမှာထူးခြားချက်ကပိုင်းဝေမှာ1 4 10 73ဆိုပြီးတော့ရှိပါတယ်ပိုင်းကြီးမှာက3 square 3 cube 3 power 4ဆိုပြီးတော့ရှိပါတယ်ဒီ game စဉ်ရဲ့အဆုံးရှိပေါင်းလက်ကိုရှားမယ့်ပုံစံပဲဖြစ်ပါတယ်ပေးထားတဲ့ game စဉ်ကို s လို့ထားလိုက်ပါတယ်s ဆိုတဲ့ equation ရဲ့ဘက်ဘက်ချမ်းကိုညာဘက်ချမ်းကို 1.3 နဲ့ညှလိုက်ပါတယ်ဒီခါမှာ equation ရဲ့ဘက်ဘက်ချမ်းမှာ 1.3s ရပါတယ်ညာဘက်ချမ်းမှာရှိတဲ့ 1.3 ကလက်သေးဝင်းထဲမှာရှိတဲ့ gain တစ်ခုညင်စင်နဲ့လိုက်ပြီးတော့မြတ်ပါတယ် 1.3 ကို 1 နဲ့ညှောက်ရင် 1.3 ပဲပြန်ရပါတယ်1ရဲ့ညာဘက်ချမ်းမှာရှိတဲ့ gain ကိုဆက်ပြီးတော့မြတ်တဲ့အခါမှာဆိုရင်ပိုင်းကြီးမှာ3 power တစ်ထပ်စီတိုးသွားပါတယ် 4.3 square 7.3 cube 10.3 power 4 13.3 power 5ဆိုပြီးရပါတယ်ဒီတိုင်းပဲဆက်ပြီးတော့မြတ်သွားပါတယ်နောက်တစ်ဆင့်မှာတော့ 1.3s ဆိုတဲ့ equation နဲ့ s ဆိုတဲ့ equation နှစ်ခုလုပ်ပါမယ် 1.3s ဆိုတဲ့ equation ရဲ့ညာဘက်ချမ်းမှာရှိတဲ့ gain ကိုညာဘက်ကိုတစ်လုံးချင်းစီရွှေ့ပါတယ် equation ရဲ့ဘက်ဘက်ချမ်းမှာ s ထဲကနေပြီး 1.3s ကိုနှုတ်လိုက်တဲ့အခါမှာဆိုရင် 2.3s ဆိုပြီးတော့ရပါတယ်ညာဘက်ချမ်းမှာတော့1နဲ့ရနေနှုတ်ဆရာမရှိတော့1ရပါတယ်ညာဘက်မှာဆက်ရှိတဲ့ gain တွေမှာဆိုရင်ပိုင်းဝေက3กว่าပါတယ်4နဲ့1နှုတ်ရင်3ပိုင်းကြီးမှာ3ရှိပါတယ်7နဲ့4နှုတ်ရင်3ပိုင်းကြီးမှာ3 square 10နဲ့7နှုတ်ရင်3ပိုင်းကြီးမှာ3 cube 13နဲ့10နှုတ်ရင်3ပိုင်းကြီးမှာ3 power 4ဒီလိုမျိုးဆက်ပြီးတော့နှုတ်သွားပါတယ်ပိုင်းဝေမှာ3ရှိတဲ့ gain တွေကိုကျင်းလို့ရပါတယ်3တစ်ထပ်စီကျင်းတဲ့အခါမှာဆိုရင်ပိုင်းကြီးမှာ3 power တစ်ထပ်စီကျော်ပါပါတယ်1 plus 1.3 plus 1.3 square plus 1.3 cube plus အဆုံးမရှိ gain စဉ်ဆက်ပြီးတော့သွားပါတယ်အခုရလာတဲ့ gain စဉ်ကgeometry series ဖြစ်ပါတယ် geometry series ဆိုတာကတော့ gain စဉ်တွေရဲ့အချိုးတွေတူပါတယ် geometry series မှာအဆုံးမရှိပေါင်းလက် sum to infinity ကိုလိုချင်နေဆိုရင်တော့ a by 1 minus r ဆိုတဲ့ပုံသဏ္ဍာန်မှာအစားသွင်းတွက်လို့ရပါတယ် a ဆိုတာကပထမဆုံး gain ဖြစ်ပါတယ်ဒီမှာကတော့1ပါ r ဆိုတာကတော့ second term နဲ့ first term နှစ်ခုရဲ့အချိုးပဲဖြစ်ပါတယ်ဒီမှာ 1.3 ဖြစ်ပါတယ်ဒါကိုအစားသွင်းလိုက်တဲ့အခါမှာဆိုရင်1 by 1 minus 1.3 ရဆိုပြီးရပါတယ်ပိုင်းချင်းကိုရှင်းလိုက်တဲ့အခါ1 by 2.3 ဆိုပြီးရပါတယ်။ဒါကိုဆက်ရှင်းတဲ့အခါ3.2 ဆိုပြီးရပါတယ်။ Orion box ထဲမှာရှိတဲ့ gain စဉ်ရဲ့ပေါင်းလက်က sum to infinity ပဲဖြစ်ပါတယ်။ဒါကြောင့်မလို့ 2.3 s equal to 1 plus 3.2 ဆိုပြီးရပါတယ်။1နဲ့ 3.2 ပေါင်းလက်က 5.2 ရပါတယ်။ s နဲ့မြှောက်ထားတဲ့ 2.3 ကိုညာဘက်ကိုပို့လိုက်တဲ့အခါမှာဆိုရင် 3.2 နဲ့မြှောက်ပါတယ်။ပိုင်းဝေအချင်းချင်းမြှောက်ရင်15ပိုင်းကြီးအချင်းချင်းမြှောက်ရင်4ရပါတယ်။ဒါကြောင့်မလို့ s equal to 15 by 4ဆိုပြီးတော့ရပါတယ်။ပေးချက်ကို s လို့ယူဆထားတဲ့အတွက်ကြောင့်မလို့ဒီပုဒ်စာရဲ့အဖြေက15 by 4ပဲဖြစ်ပါတယ်။အခုလိုအဆုံးထိရှိရှိပေးတဲ့အတွက်ကျေးဇူးတင်ပါတယ်။